야. နိုင်ငံတော်ကြီးညိုပြက်စီမှုနဲ့တရားစွဲခံရတဲ့ဥရသူကိုရုံးထုတ်စစ်ဆေးပေးဖို့ဆန္ဒပြခဲ့တဲ့မျိုးသားရေးသမားစုသူတွေကိုရဲတပ်ဖွဲ့ကဝင်ရောက်ဖမ်းဆီးခဲ့ရမှာရုံးရင်ဆန့်ခတ်ဖြစ်ပွားခဲ့ပြီးဆန္ဒပြသူတဦးကိုရဲကဖမ်းဆီးသွားပါတယ်ဇန်နဝါရီလ16ရက်နေ့မနက်ပိုင်းကအင်းစိန်ချင်းထောင်ရှိမှာရဟန်းနဲ့လူ90ခန့်ကဥရသူနဲ့အခြားနှစ်နာနေတဲ့အကျဉ်းသားတွေကိုရုံးထုတ်စစ်ဆေးပေးဖို့ဆန္ဒပြခဲ့ပါတယ်။ခုလိုဆန္ဒပြဖို့ခွင့်ပြုချက်တင်ခဲ့ပေမဲ့ရဲတပ်ဖွဲ့ကခွင့်ပြုမထားပါဘူး။ဆန္ဒမပြဖို့လာရောက်တားမြစ်ပေမဲ့မလိုက်နာတဲ့အတွက်ဝင်ရောက်တားဆီးရမှာရုံးရင်းဆန့်ခတ်ဖြစ်ပွားခဲ့တာဖြစ်ပါတယ်။ရဲတပ်ဖွဲ့ကဝင်ရောက်မဖမ်းဆီးခင်ခုလိုဆန္ဒပြခဲ့တာဖြစ်ပါတယ်။ဦးစင်းတို့ဒီကနေ့ပြုလုပ်တဲ့ဘွဲကဘာကြောင့်လုံးတာလဲလို့မင်းရဲ့။ကျတော့ဥရသူနဲ့တကောကြံရှိနေတဲ့အချို့အချို့သောအကျဉ်းသားများရုံးထုတ်စစ်ဆေးပေးရန်အတွက်အားလုံးကခုလိုဆန္ဒပေါ်တော့ရတယ်လို့မေးရင်ပြည်သူချင်းတောင်ထဲမှာထားပြီးရုံးထုတ်စစ်ဆေးခြင်းမပြုပဲတတ်တတ်နှိမ့်ဆက်ခံအချင်းချနေကြတဲ့ပုံစံတွေရှိနေကြအောင်ဖြစ်ပါတယ်ဖန်ဆီးထားတဲ့ဆန္ဒပြသူမျိုးသားကိုဘာပုံမှန်နဲ့အရေးယူမလဲဆိုတာမသိရသေးဘူးလို့အင်းစင်ရဲစခန်းကပြောပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ12ရက်နေ့ကလည်းနောက်ပိုင်းခံတရားရုံးရှိမှာဥပိရသူကိုရုံးထုတ်စစ်ဆေးပေးဖို့ရဟန်းနဲ့လူ40ခန်းကအခုလိုဆန္ဒပြခဲ့ပါသေးတယ်။မြို့သားရေးဆရာတော်ဥပိရသူဟာရသက်ကြီးဥပရေပုံမှန်တနှစ်လေးကာခြင်းနဲ့2019ခုနှစ်ကတရားစွဲခံရပြီးနောက်တနှစ်ကျော်ထွက်ပြေးတင်းရှောင်နေခဲ့ရမှာရွေးကောက်ပွဲမတိုင်ခင်2020နိုဝင်ဘာလအတွင်းကလာရောက်ဖမ်းဆီးခံခဲ့တာဖြစ်ပါတယ်ခင်ဗျာ။